ကဲအခုလာမဲ့ပွဲကတော့ကျွန်တော်တို့မြန်မာတွေထောင်နဲ့တောင်းနဲ့တိမ့်နဲ့ခြေပြီးစောင့်နေတယ်ဆိုလင်းပွဲပဲဖြစ်ပါတယ်အသက်က33 32 5.9 5.9 လမှာထိုင်းလန်နဲ့မြန်မာ physical အသက်ကလုံးဝမရှိဘူးခုနကကျွန်တော်comment တွေ live ဖတ်တာမြန်မာ comment တွေနဲ့တော့မဟုတ်ဘူးတခြားနိုင်ငံက comment တွေဒီThai language နဲ့ရေးထားတဲ့ comment တွေတော့သိပြီးမတွေ့ရအောင်မြန်မာ comment ကထောင်နဲ့ခြေပြီးတွေ့တယ်မိုက်တယ်3မိနစ်3 G Tabayman System တချီထဲမှာ3ကနော့ဒေါင်းကြရင် TKO ဖြစ်မယ် No throw ကင်ပါလို့မရဘူး or grappling လုံးလုံးမရဘူးမွေထိုင်းရူအရင်တုန်းကအပြင်းမထွက်ခဲ့တဲ့ပွဲတစ်ပွဲကိုပြန်ပြီးတော့အပြေရှာမယ် Champ နဲ့နော် Champ နဲ့မှောက်သွားတာ Cross Jack ကျွန်တော်လူပြီးခဲ့တဲ့နှစ်ပွဲလောက်ကလည်းအလဲထိုးမယ်ဆိုတာကျွန်တော်တွေ့ခုအပြင်အလဲထိုးချစ်စိတ်ရများတယ်ဗောနော်အခုဘောနဲ့ရနဲ့တွေ့ရတော့ကျွန်တော်ဘွားတော့အများကြီးပြောင်းလဲမှုရှိတာဗောနော်ကျွန်တော်အလူတန်းလင်းတွေကျွန်တော်ဒီမှာကျွန်တော်ပြန်လဲလုပ်လို့ရတယ်ကျွန်တော်ရမိသားစုတွေ့လဲကျွန်တော်ဖြစ်စီပြလို့ရတော့ဗောပွန်စရီပွန်စိုးကကဖို့ကပွားပွန်ကောမမီလာครับပွန်ကချုပ်မွေးมาครับจนทําให้ชีวิตดีขึ้นครับနှစ်ယောက်လုံးနောင်မဆုံးတက်တဲ့ဖိုက်တာနှစ်ယောက်တွေ့ပြီနော်တကယ်ကိုကျွဲနဲ့ကောင်ခတ်မဲ့ပွဲလို့ထင်တယ်ဆိုလင်းဦးကလည်းလောကနောင်မဆုံးဘူးပွန်စီရီကလည်းနောင်ဆုံးတက်တဲ့လူမျိုးမဟုတ်ဘူးတိုးရမှာပေါ့နော်အဲ့ဒါပြောချင်တယ်အရာဟိုပြီးသားကြီးစိတ်ဝင်စားမှုမြင့်တက်တဲ့ပွဲဖြစ်အတွက်ကိုယ်လို့ပါပဲကျွန်တော်ရဲ့လက်နောက်ဖြောင်းလက်သေးနဲ့ကြာသွားတယ်ဒေါက်ဒူးတောက်တွေကိုအစတီဖြစ်စီပေါ့နော်အဲ့ဒါကျွန်တော်သူခေါင်းမတိုက်မိအောင်လည်းတတိထားနေတာတွေ့တယ်ဗျာခုနကတော့ကျွန်တော်ပြလိုက်တာကျွန်တော်တာမနီလို့ခေါ်စီတယ်ဆိုတော့ကျွန်တော်ကတာမနီအစ်ဆိုတာဖူးစင်းကိုကျွန်တော်ကြားချင်တယ်ဘောနော်အဲ့ဒါကျွန်တော်ရဲ့စိတ်ကူးရင်ဖနူครับก็คืนนี้กันนะผมมาสู้เต็มที่ครับไม่มีถอยให้แน่นอนครับก็พร้อมบวกพร้อมแรกครับวัดกันเลยครับว่าใครดีใครอยู่ครับจบกันที่บนเวทีครับผมโอเคอินโทรมาတော့တော်တော်လေးကောင်းနေပြီရှေ့ကစားသမားတွေကိုอินโทรวิดีโอတွေအခုလိုမျိုးတင်ဆက်တာမတွေ့ရအောင်ဒီဘက်ကသူတို့တက်ကိုတော်လေးကိုရေးပါရဲပွဲပွဲဖြစ်နေလိမ့်မယ်ဆိုလင်းဦးကရင်အင်ဂျင်နဲ့ပဲထွက်လာခဲ့ကရင်အင်ဂျင်နဲ့ပါပဲဟုတ်ပါတယ်အပြာနုလေးမိုးပြာနုလေးနဲ့ထွက်လာပြီအပြာတောင်းကနေပြီးထိုးတက်မယ်ပရိသတ်အတန်ဆောင်းရမ်းများတယ်မိုက်တယ်ဂလက်ဒီယေတာဆိုတဲ့စကားကိုသုံးသွားရယ်နော်အဲဂလက်ဒီယေတာနဲ့ထိုက်တန်အောင်ဆိုလင်းဦးလုံပြနိုင်မလားဂလက်ဒီယေတာဆိုတာကဗျာလုံးဝနောင်မဆုပ်တန်းထိုးတဲ့ပေါ့နော်အာတကယ်ဖိုက်တာတွေကိုဆိုလိုတာမျိုးဖြစ်တယ်သူတေကိုတေထိုးတတ်တဲ့ကစားသမားမျိုးဆိုလိုတာဖြစ်တယ်အရင်တော့ဒီဂရီဘတ်တွေမှာပေါ့နော်အဲ့လိုမျိုးအသေးတပ်ပွဲတွေရှိခဲ့တယ်အဲ့လိုမျိုးကစားသမားတွေကိုပေါ့နော်ဖိုက်တာတွေကိုဂလက်ဒီယေတာလို့ခေါ်တယ်အဲ့ဂလက်ဒီယေတာဆိုတဲ့ဖိုက်တာတွေကဒီကွင်းထဲကနေပြီးတော့သူ့ရဲ့ပြိုင်ဘက်ကိုမတက်ဘဲနဲ့ထွက်လာလို့မရဘူးဆိုတော့အဲ့ဒါကိုဆိုလိုတာမျိုးဖြစ်တယ်ဆိုတော့ဆိုလင်းဦးအနေနဲ့အဲ့လိုမျိုးဂလက်ဒီယေတာဆိုတဲ့စကားတိုင်းဒီပွဲမှာချန်ပီယံနိုင်မလားကဲပွန်စီထွက်လာပါပြီပရိသတ်ကတော့တူတူပဲလို့သတ်မှတ်လို့ရတယ်အတန်ကိုနားထောင်ကြည့်ပြီးတော့ပေါ့နော်ဒါအတိုင်းမြင့်မှာသွားထိုးတာကိုမြန်မာကစားသမားထွက်လာတဲ့ချိန်မှာအတန်အလောက်ထိမနေဘူးသူတို့ထက်မတိုင်တော့မှအရင်မနေဘူးကြာလာဆိုးီဆိုးီဆိုးီ Okay ဆိုးီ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 မိုင်းဘီဒီဘွေးရပစရိယအားနဲ့ကသူ့ကိုတွဲလုံးတောင်းလျှောက်တွဲနိုင်ဒီဘက်ပြတယ်ဆိုတော့ဆိုလင်းဦးကတွဲလုံးနေတောင်းလျှောက်တွဲနိုင်မလားကျွန်တော် prediction video မှာပြောခဲ့တဲ့အကြံပြုချက်ကိုဆိုလင်းဦးသုံးချနိုင်မလား liver shot တွေဒီနံကြားတွေကိုအရင်ဖြိုပြီးတော့မှဒီမျက်နှာကိုထုံးမလားဆိုတာကကျွန်တော်စောင့်ကြည့်ရမယ်အဲ့လိုမျိုးတွဲလုံးနေတောင်းလျှောက်အနည်းဆုံး6မိနစ်စာလောက်တွဲနိုင်ဒီဘွယ်ဆိုလင်းဦးလုံးဝနိုင်ပြီ fighter နေရာလုံး ready ဖြစ်နေပါပြီကြိုးဝိုင်းထဲမှာဆင်သစ်အနေထားယူနေကြပြီကဲတော်မနေတုံးကြီးဆိုလင်းကဝိတ်တော့နည်းနည်းလေးအကျော်ပေးပြီးထိုးထားရတယ်ဗျတို့ယိုယာလဝေကလပ်မြန်မာမန်အော့စတီဆိုလေးဝိုးTime, Luke Penny Stadium, Muay Thai
out of PK Sanchai Muay Thai Gym with a fight record 159-39, an 80% win rate. Just say yeah, I know. Win rate is she there? Thailand. Okay. Maneu no, bring that Ale Maneu no. Diago, are they long or she there? Soy. Okay, Salopi. Olivia Cos Kaimava, so Saudi Kaimava, the way up. Okay, Salopi. Nelima Mamlone, Sume Seme, Ome, Ome. Did I eliminate Saudi Sane? Okay, Salopi, yeah. So Leo Pramaji Maria, Tao Shao, see the Nedala. Okay, Salopi. ရှင်ပုံစံအတိုင်းပဲဗျအားဘေးကိုစိုက်ထွက်သွားတယ်ချက်ထောက်တယ်လိုကစ်လေးနဲ့ဆလာတယ်ပုံစရီလိုကစ်ပြန်ကန်တဲ့ချက်ပြန်ထောက်တယ်ပုံစရီဘက်ကနေပြီးလက်တီးဘက်ထွက်မလာသေးဘူးခြေလောက်တော့ပြန်တစ်ချက်ထွက်တယ်ချက်ဆိုလင်းကနည်းနည်းလေးသူ့ရဲမစီးရင် तू နနေလေးသွားညာဖြောင်းလက်သေးဆိုလင်းနနေလေးအာနာနေရလာတခုခုစောင့်နေရလာတော့မပြောတယ်ဝမ်မတ်တို့ဒီချီမာလေးကစားတင်နေပြီအောက်ခြေခက်အဲအောက်ခြေခက်ကအားပါတယ်နော်ဂျက်အောက်ခြေခက်ဒီနေရာလုံးပူပြီးကပ်ပြီးထိုးရင်တော့ဆိုလင်းပို့ပြီးတော့တားတယ် So Dago Pian Bakatini Ale Pale Liva Shot Hanai Najari Look it Yapyan Lati Get a Kuria Sa Zero Hobby and I don't show zero Mina ni nebi Rasho Zero Posriga Pramachi ma Ne Nao Chi Male Ne Dede Okay Salido Salido Rasho Lightena Poske Twin Chica Oh To Dai Chat Yapyan Lati Able Chati Dare Rasho Wendemi Solio Sound Pau Sounia Lemadu. Tasha went baby. Chicken Jago to the Anima Betadene. Oh, Nya Duri. Clinsco Wemby. Oh, Ebo. Ketayo. Piami Quebabi. Ketchen of Yoni never terminated when Jim and Jan Oribia. Tao Xiao Bu Gebi Tou Den Ah Oh Leva Nai De Ponsi Li Ga Di Bue Ma Gao Na Bian Sao Ni Ye Bia Po Man So Tu A Fighter Be Sao Ra So Liu Le Fighter Be Sao Ra Oh Nia Piao La Di Yo Ti Eba Ge Ti De Che Ge Sa Bi Kuma Jian La No, swipey, swipey, come on, Jenna. Abaga, Tao Xiao, swipey. Abaga, Tao Wayama, Tao Xiao Wayama, Abo, hold it, Tao Xiao, Swayama. She's away, I go, Alo Makana, you. Ramachi. Pramachi Maro, Soli U, Maso, so we met General Logan attacked on Miyabu. So Pramachi Ma Bosri go Tainai, Ta, Billy Melotin, Bosri Quedabi, Polo Webby, Pamela Piamaso, now Pramachi Ma Bosri, Tare Lupilu Yare, so same, significant by Male Bosri Tani, same as Soli Waraku Mabo. Emma, Chris Kani Tide Duri. Diago the Chabe. Ama, Nanele, body position, Pietoare. Okay, second raw. Second raw. Loba. You got a lot of mouth. Quedabi. Haga. Tabi Queme, Twee, Tweme, so in the referee stall, Pietoane. Okay, second raw. Let on my yame, so ye, let on my yame.
จ๊บจ๊บเนี่ยซ่าเลยกุสเกดาวช่าวินเนาะดาวช่าวินเนาะแกบีทูเนาะดาวช่าวินเนาะโอ้คาวาเลยคาวาเลยแทโตแทโตแทโตแกมูดิสแตนตะคู่ไม่ไปได้หูแทโตแทโตแทโตเอาบีซ้วยซ้วยจ้ามาจ้ามาดาวช่าจ้าบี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 จ้าดาบีจ้าดาบีปี้บีปวยเปียบีဖြတ်လိုက်တော့ပြတ်ဖြတ်လိုက်တော့ဖြတ်လိုက်တော့ပြီးပြီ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 ပြီးသွားပြီပြီးသွားပြီပြီးသွားပြီထင်ထားရတဲ့အတိုင်းပဲထင်ထားရတဲ့အတိုင်းပဲအလောမခံနိုင်ဘူးဒီကောင်ပြီးသွားပြီယာပြီးသွားပြီကင်မရာလေးထိုးမိအောင်ပြီးသွားပြီဒေါ်လာ1000ဒေါ်လာ1000ဒေါ်လာ1000ညီမငွေနဲ့ဆိုရင်3400ကျော်နေပြီအကောအလောမခံနိုင်ဘူးထည့်ထားတဲ့အတိုင်းပဲမာကောကမြင်းနေပုံစရီရဲ့မာကောကနေမနေဘူးကျွန်တော်ပရီဒက်ရှင်မှာပြောခဲ့သလိုဒလားလောက်ရှိတယ်ဆိုရင်ဆိုလင်းဝက်ဒလားလောက်ရှိပဲရှိရဆိုတော့ तू ကဒလားလောက်ရှိရဒါမဲ့တကယ်နဲ့ဘဲကောင်စတီးလဲဘဲကောင်တကယ်တန်မတီလဲရှင်ပြီးတော့အထူးခံတဲ့ခါမှာကြတော့စကားပြောသွားတယ်သူကသူအီမိုရှင်နဲ့မထိနိုင်တာပွန်စရီကဘလိုကောင်မျိုးလဲဆိုတော့တိုနီဖာဂူဆန်လိုကောင်မျိုးသူ့ထိုးရင်ပြန်ထိုးတယ်သူ့ကန်ရင်ပြန်ကန်တယ်သူ့တထောင်လိုက်ရရင်သူကပြန်လိုက်ရိုက်တယ်အဲ့လိုမျိုးကဲလစ်သွားပြီပွန်စရီโซเลอูวาชัยแมชมาต้อมแมโทเลต้อมแมโลคิวเนี่ยตีท่าเลยเอาล่ะเนี่ยนอกเอาก็มาวินโทจริงล่ะTreat the fans to an amazing fighting style. Tell us, what is your message? Okay, today we're going to have a special guest. We're going to have a young man. Yeah. That's not my queen, right? Wow, question. Now we're going to have a new team. We're going to have Jesus today. And he also has going to be at the king of Jesus today. We're going to have a new team. We're going to have a new team. One, two, three. We're going to have a new team.ကျွန်တော်အောင်နိုင်ခွင့်ပေးရတဲ့ဘုရားသခင်ကိုကျွန်တော်အားကျေးဇူးတင်တယ်။ပြီးတော့ကျွန်တော်ဘွားကနောက်နေမမမမရတပ်ပပင်းနဲ့ဘူးချိတ်တိကျွန်တော်ကျေးဇူးတင်မယ်ဆိုရတော့ဇိုးလေးစောက်တာကုကြောင့်မထိုးကျွန်တော်အားကျေးဇူးတင်တယ်။ပြီးတော့ကျွန်တော်ရဒူရရကလပ်ခုလုံးကိုဘူးချိတ်တိအနာနေလူလေးစစ်မရှိအောင်တပ်ပပင်းနဲ့ DKBA ဘုံမူကြောင့်အဖိုးဆိုင်ကြော်လာနဲ့เซอูดีเจ้าโพสิทีฟโจนายาเจซุติเดลอပြောจีนะพี่เราน่ะเปียวชิมาติเดเอ้อราโจนอยามานิเจอร์แลဟုတ်တယ်ကျွန်တော်ရဲ့ဒါရိုက်တာလဲဟုတ်တယ်ကျွန်တော်ရဲ့သဲလီလဲဟုတ်တယ်ซิซิเลียခေါ်ดอซิပြောရတယ်လာပိကနပြေးသားတွေဘောကျွန်တော် TV channel မှာအပိကနမြန်မာပြည်ပြေးသားတွေဘောနိုင်ငံနိုင်ငံမှာရှိတဲ့မြန်မာပြည်ပြေးသားတွေအားလုံးကိုကျွန်တော်အရာရာကျေးဇူးတင်တယ်အရာလည်းချစ်တယ်လို့ပြောချင်တယ် Okay okay First of all I want to say Translator သွားပြီ I want to say thank you to my coach my family and my teacher and everyone I want to say thank you all over the world around the world the fans Okay ရပြီအဆင်ပြေတယ်တော်တယ်တော်တယ် Translator တော်တယ်ขอขอบคุณทีมงานทุกคนขอขอบคุณโค้ชของเขาทุกคนครับผมที่มอบโอกาสนี้และคอยช่วยสนับสนุนเขามาโดยตลอดครับ There is no doubt that you are an exceptional fighter and that is why Mr. Chatri Sitjotong has awarded you a bonus of 350,000 baht ทอลาตะตาวมาสู้มันขนาดนี้คุณชาติมอบโบนัสให้ 300,000 ฮ่าบ๊ายบายတော်လာတောင်းမှာ
want to say thank you to Boss Chatri and I want to say thank you everyone, all of my fans. ครับผมเขาอยากจะขอขอบคุณบอสชาติรและขอขอบคุณแฟนๆทุกคนครับ That's not all. It's not just because you are an amazing fighter. It's not just because you bring the fans in excitement here. You are also an amazing human being in the work that you do and the way that you support your people in the village in Myanmar. And that is also another reason why you have been invited to ONE Championship. You have been awarded that life-changing $100,000 contract. Tola Tate contract chowda ba bi. Yes. I think this is the happiest day of my life, and I want to say thank you to all of the fans around in here. เขาอยากจะขอขอบคุณแฟนๆทุกคนครับวันนี้คือวันที่เขามีความสุขมากที่สุดครับ Ladies and gentlemen, your winner. So, นี่ Ooh.ပွဲထဲအင်တာဗျူးကနည်းနည်းလေးပိုကြာသွားပါလေပိုစရီလေမခံနိုင်တာဗျနောက်ထပ်တစ်ခုကကဲဆိုးလင်းဦးရဲ့တတောင်တွေကိုပိုစရီခံနိုင်လိမ့်မယ်ဆိုးလင်းရဲ့လက်သီးကျန်တဲ့ဘာလို့ကြာလဲဆိုတော့နှစ်မျိုးပြောလို့ရတယ်ပထမတစ်ချက်ကဆိုးလင်းဦးကလက်သီးအထူးပြုတဲ့ကစားသမားဖြစ်တယ်နောက်ထပ်တစ်ခုကကြာတော့ပိုစရီကတောက်လျှောက်ဒီဘောင်စင်ကလော့နဲ့ပဲထိုးထားခဲ့မှုဒါဒီလို MMA ကလော့တို့ဒီလက်သီးပလာတို့နဲ့အထိုးတိတ်ပြီးတော့မခံနိုင်တာအဲ့ဒါလည်းပါသွားတယ်အပကနဲ့ကြာသွားတာ City had done such great work with the low kick but it was the short shot on the inside ကဲအားလုံးလည်းကျင်းနေကြလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ညီရောတာပါ channel အမဆက်ရပါဒါတော့ပါပဲ